ဒီတချင်းလေးရပါတော့ဘယ်မှာမှမပါသေးပါဘူးလို့အဲ့ဒီချင်းလေးကအဲတရားကျွန်တော်တို့ YC ပေါ့နော်အားလုံးသိမဲ့ YC ဘဝပြရကိုချေစမ်းမောင်တို့ဖခင်ကြောင့်ကသူတို့ခွေလုံးမယ်ခွေလုံးမယ်ဆိုတော့ကျွန်တော်တို့တချင်းဘုရားကြီးခိုင်းတယ်ဘသူဆိုဖို့လဲဆိုတော့ကျွန်တော်အားလုံးသိရဲ့ကျွန်တော်တို့လူပြည်သားမှာအားလုံးလေးစားကြတယ်ကိုတွေ့ရင်တည်းကိုသူခေါ်ဆိုမယ်တဲ့ကျွန်တော်တဘုတ်ကြီးခိုင်းတယ်အ
လေးစားတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ပြီးတော့ကျွန်တော်တရှိန်ဆိုခြင်းအဖြစ်သူတစ်ခုခုကိုတည်သွားစေခြင်းနဲ့အားကြောင့်ကျွန်တော်ဆုလဲတောင်းနေစူးစမ်းပြီးကျွန်တော်ရေးတယ်အကြောင်းအရာလေးကဘာလဲဆိုတော့ကျွန်တော်တို့ဗမာလူမျိုးတွေကောင်းကောင်းလက်ခံထားတဲ့အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာရမယ်အဲ့ဒီကအယံမှန်တယ်အဲ့ဒီတရားကမှန်လေလေကျွန်တော်တို့တွေကဘာလို့ရမလဲဆိုတာသိလေလေပဲဆိုတော့အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ရေးထားပါတယ်ဒါပေမဲ့ဖြစ်ရှင်တော့သူအဲ့ဒီချင်းကိုမစိုးဖြစ်ပဲနဲ့သူဆုံးသွားတဲ့အခါမှာအဲ့ဒီတခြင်းကဘယ်မှမပါသေးပါဘူးလို့ကျွန်တော်အဲ့ဒီချင်းလေးဆိုပြချင်ပါတယ်ခြေစဉ်တွေရလာမညာမှာလင်းပေးရတာတဘာဝလာနေရှိတွေရလင်းလက်ခဲတာဖြစ်ပြတ်ခုပဲလားဘယ်အောင်ဆိုအချီနီတော့သူရဲ့လိုလိုတိုင်းဖြစ်မလားအရာရာအစာရှိမှာအဆုံးထိတကယ်ကို keep you မှာတွေ့ကြည့်နိုင်မလားဘုံမလေးပစီစဉ်သက်ရှင်မာရွေးမှုတွေတဘုံကြည့်တယ်ရေဆိုင်ကလေးရှင်းရအောင်
အတေးရဲ့ဆိုကောင်းများကိုသားမရဲ့အကောင်းဆုံးပဲဘဝအတွက်ဖြေကိုရရှိမှာဒါကုံရှောင်းနိုင်ခဲ့ကြလို့အားလုံးဖြေကိုဆုံးရှုံးJoie luisé boire Que comme tu irai Sorrie disto Na pego jamais Tu n'iras season fashion ma je mure bonji de ye sanga le she ya o me a day ya so kaung mya ko da ma ye kaung song me wa twa phi ko ya shi ma da gum shao nai ge ja lo a long phi ko song shou na la shi nai ba la